God is good. 이 노래 띠뷰 저런 띠노 막 God is good 로 뷰 로시 I am good 로 뷰 이놈아 비나 루 You are good 소 비노 세드 아멘 God is good I am good You are good 아멘 비양킹 까오미야에 저노 래 까오미야에 띠 래 까오미야에 God is great I am great You are great 아멘 비양킹 치미야에 저노 래 치미야에 띠 래 치미야에 God is holy I am holy You are holy 비양킹 딴 신 저노 래 딴 신야에 띠 래 딴 신야에 아멘 저노 디오 미야우다 저니 졸라 시바비 So, Mania ni bro, Mania yau la ba de. Tin dan ma pawin mu ne crusade ma a si khan mu twe phit de. Yau la de kha ma di ya atin daw mita su ri, mi thwe swa chu so de mita su ri, thu be Jesus tin chang pyo lo ba de. Ah, chwe mu de du ri shi de, ma chwe ya de du ri le shi de. Sia du ja pyo la ma ba u. So, jalo shi ne u ma phit de ho na.나쿠이피데쿠이피데시아좀민스가쿠이피데그럼라멘떡자니저로사샹수당무시데에라레쿠이피데아멘저구파원야레야리가저로부야드킨쿠이피로저로아티디파원군야라피데타레나레치레네레못바우드당드니야니딘퓨레무아딘띠약베콜라루시인레부야드킨나이간노트피데세약콜라나이레ဘုရားသခင်နိုင်ငံတော်အတွက်ဖြစ်တယ်။ဒီတစ်ဆယ်ပဲထည့်နိုင်ရင်လည်းဘုရားသခင်နိုင်ငံတော်အတွက်ဖြစ်တယ်။တရားထည့်နိုင်ရင်လည်းဘုရားသခင်နိုင်ငံတော်အတွက်ဖြစ်တယ်။အကြီးငယ်အသေးရလို့ခွဲခြင်းမရှိပါဘူး။သင်ရဲ့ပါဝင်မှုနဲ့သင်ရဲ့နှလုံးသားပေါ်မှာဘုရားကောင်းကြီးပေးမှာဖြစ်တယ်။အာမင်။ကျွန်တော်ကောင်းပါပြီ။ဒီနေ့ကျွန်တော်လူကနှုတ်ကပါတော်ဆင်ခြင်ဖို့ရန်ချမ်းသာကျွန်တော်ရှိရနေဖတ်ပြီးတော့ယေရှုပြည့်နောက်ကလိုက်ဖအောင်ရှင်လူကခရစ်ဝင်ခန်းကြီး9တယံယောခာခင်နေတဲ့အိုင်နာမှာရတ်တော်မူ၍လူများတို့သည်ဘုရားသခင်ဤနှုတ်ကပတ်တရားကိုနားထောင်ခြင်းငှာကိုတော်အနည်းသို့တိုးဝင်ကြစဉ်တွင်ကမ်းနားမှစိုက်သောလှေနှင်းကိုမြင်တော်မူ၏တငါတို့သည်လှေထဲကထွက်၍ပိုက်ကွန်တို့ကိုဆေးလျှော်လျက်နေကြ၏ထိုလေတို့တွင်ရှိမုံဤလေတဲသို့ဝင်တော်မူပြီးလျင်လေကိုကန်းနာမှအနေငယ်ခွာဖွင့်စေခြင်းငှာရှိမုံကိုအခွင့်တောင်းတော်မူ၏ထိုလေပေါ်မှထိုင်လျက်လူများတို့ကိုဆုံးမဩဝါဒပေးတော်မူ၏စကားတော်ပြတ်သောအခါရေနဲ့ရာအရက်သို့ရွှေ့အောင်လော့ပိုက်ကွန်ကိုချ၍ငါးကိုအုပ်ဆန်းလော့ဟုရှိမုံအားမိန့်တော်မူ၏ရှိမုံကလည်းသခင်အကျွန်ုပ်တို့သည်တညာလုံးကြိုးစားတော်လဲတကောင်ကိုမျှမရပါတို့ရာတွင်အမိန်တော်ရှိလျင်ပိုက်ကွန်ကိုချပါမည်ဟုရှောက်လေ၏ထိုတို့ချကြပြီးလျင်အလွန်များစွာသောငါးတို့ကိုအုံမိသဖြင့်ပိုက်ကွန်သည်ဆုတ်ပြတ်စရှိ၏နှုတ်ကပတော်သည်ရောက်စေဝိညာဉ်ရေးရာထွက်ကောင်းကြီးဖြစ်ပါစေဂင်းနေတဲ့အိုင်လို့ခေါ်တယ်ဂါလိလဲအိုင်လို့လည်းခေါ်တယ်အဲ့ဒီအိုင်ကိုသခင်ယေရှုခရစ်တော်ရောက်လာတယ်သခင်ယေရှုခရစ်တော်ရောက်လာတယ်လို့ပြောတဲ့အခါမှာသခင်ယေရှုကတိတ်တဆိတ်ရောက်လာတာမဟုတ်ဘူးသခင်ယေရှုဒေသစာကြီးလှည့်လေတဲ့အခါမှာအမြဲတမ်းနောက်မှာတရားနာမဲ့နှုတ်ကပတော်နားထောင်မဲ့လူအုပ်ကြီးပါတယ်ဒီလိုသွားတယ်ဒါကြောင့်ဒီနေရာကိုသခင်ယေရှုရောက်လာတယ်လို့ပြောတဲ့အခါမှာလူအုပ်ကြီးနဲ့အတူရုပ်ရုပ်သေးသေးရောက်လာတာဖြစ်တယ်တရားနာမဲ့လူအုပ်ကြီးပါတာတော့သခင်ယေရှုဟာတရားဟောမလို့ချိန်တဲ့အခါမှာအဲ့ဒီလူအုပ်ကြီးကိုကြော်ပြီးတော့မှရှိမုန်ပေတရုရဲ့လှေကိုတွေ့တယ်လို့ပြောတယ်။ရှိမုန်ပေတရုကမပါလို့နေလဲဆိုလို့ရှိရင်ပိုက်ကွန်ဆေးနေတယ်။သ
Takkan yang sunat dulu uji yau lara, yau yau tede di mata ya hobo elok ni lah. Tapi si munga lawa si munga zau tu elok kobe tu si munga zare. Ni ada kuma takkan syukur do piat ware ka. Parti mesure miam miinga down sah ni lah. Tapi tu si ma bedu piat ware sura tu miam sini ma miya bau. Tapi piat ware ni tu ale down mulu boleh mana ni lah bo. Kena ni leka, eri piat ware luau tema, turun ini mian ni le, Mesia pare suatu ti ware. Mian lo ti lah mahu, cahbi ti lah. Atau tak kini sunau ka pare luau cia piola le sekata ni tu cahbi lo, aku si ma piat ware lo, ngaruh mian ni le Mesia be, tapi yang tu cahbi ore. Tahu ya taro Yesus ceno ko kemat naro muba, dilu ta ore, era tu mian lo mahu. Jauhnya, tapi yang syukur itu awal yang karai mana, naga luoji pare itu, luoji ala segari piola jare itu, suzu jenya yong te dene yau lara. Tapi me eri syukur itu, petiu ga lama semua tau. Tapi me eri petiu gu, tapi yang syukur semua zare haleluya. Jauhnya, engkau pat awal itu soye petiu ga, niaga tenia lu ngatu apa na, tekau ma me ya me ne pialare me ne kimpir. Ema sama mizazu sah ni le, em piamu le ken ni le. Piyaya eri mana kenga petiu tu asimapire mana kimpir le. Tapi me eri asimapire pi ni le petiu gu tak keng Yesus asihun zare. Ime? Loga jima luriya tu bawa asimapire lugu asihun zare. Jelo asihun zare. Tapi me tak keng Yesus asimapire pi ni le cenderu asihun zare. Amin? Tengok betul gama semua orang ini semua piannya tak kini Yesus semua orang. Piha jang lani ale cahbi le, kama le sapi makanya aku. Semua orang melum siu piannya ale. Semua bule tak kini Yesus semua orang. Hallelujah. Jadi naga petiu ga Yesus go semua orang aku, tapi tak kini Yesus ga petiu go semua orang. Petiu ga tak kini Yesus lay syarah mabu, tak kini Yesus ga petiu siu yau lah piade. Hallelujah. Luga payau lai syara mabu, payau lula syara apa ni? Luga muerega wujud mesikan ni lupa orang, apa dia wujud mesikan ni lupa orang. Tapi kalau hari akan ni ya syana ini soalan macam tu. Hari payau ni le lupa tak kini Yesus lai syara apa ni? Tapi kalau cenderuga payau syatu ira mabu, payaga cenderuga syatu ira. Amin. Tetangku ya sisanya kau mah ceno ewen geli dengan segala biro mah, ada apa yang le? Yang le. Yesus Kristus akhirin sih lo timi bila apa yang le? Tapi eri lo yang le cima ceno aku kuku bahupiu biro senzaro, zaka belu tua la leso. Na kau mah we semane payau syatui lah. Ceno eri lo tadi kan eri rumah, ceno aku lo semane payau syatui bi. Tapi nanti cakap yang senjata jiro, eri kau yang jangan uzo tulen sura luyau lara, payau lara syara mubu, uzo tulen payau lara syara mubu, ye pan lu cuit lara. Tanya ramu bermaya. Lo uzo tulen ye pan lu dia, kena labi lo kolona, bi lara, eri mah, ini uli dia cakap itu no piang le. Tapi koko koko hobiu senjata lo ngasih tu le. Tapi bi payan le, tersenyen le. พยายามจิ้มยาชินิส่งลิงจินิมีนารมาโอ้งาคุพยายามชาตุยตัวเรลูน่าเลยอเมนพยายามนกบัตโตจานาจินอาพิมพิเศษแต่ชินโนวิญโนอาพิมพิเศษจรูปพุ่มพิจารณ์ตุนติไลดาวจอคันซาตัวเลยซาตัวเลยแต่เมื่อติงชาตุยรามาพูพยายามติงชาตุยรับพิเศษฮาเลลูยาแต่ยังต้องคิดว่านกบัตโตมาดีดีจะรับอยู่เลย ลูดาดีเปล่าตัวดูโรกูชาอยู่เกตินอันดองาอีโลกาดูจวาลาเร่ลูกพี่เลยแต่ยังจุนโรกาชาตุยรามาบุพยาจุนโรกาชาตุยรับเชื่อเลยอเมนอุมาเอ็มมาพิสิทธิ์คู่พี่เอ็มอุมาเนี่ยมันเนี่ยมันพี่เอ็มได้ชาแค่ไหนกูชี้เขาอารมณ์ชั่วเลยมันมีอะไรกูเลยชี้อารมณ์ชั่วนี่ละมีอะไร สมัยมันเปลี่ยนจนว่าไล่ชาเลยว่าไอ้บ้าจังเลยลูเนี่ยมันมาดูตาเลยดูตาเลยลูเนี่ยพยายามดูว่าตาเลยเอาเลยมันลูสีชาวิปยังเอาละมาบูเฮ้ย
အဲ့ဒီမျက်မှန်ကိုကျွန်တော်ကလိုက်ရှာဘာဖြစ်လို့လဲဆိုတော့အဲ့မျက်မှန်တဲ့ကျွန်တော်ကตาလို့အဲ့တော့လူနဲ့ဖယားဖယားตาတယ်ဒါကြောင့်ကျွန်တော်တို့ကရှာပြီးပြန်ရောက်လာတာမဟုတ်ဘူးဖယားကကျွန်တော်တို့လာရှာတာဖြစ်တယ်အာမင်ဒါကြောင့်ပေတရုကသခင်ယေရှုကိုစိတ်ဝင်စားဘူးဒါပေမဲ့အဲ့ဒီပေတရုကိုသခင်ယေရှုကစိတ်ဝင်စားတယ်ပေတရုကသခင်ယေရှုကိုလိုက်ရှာတာမဟုတ်ဘူးသခင်ယေရှုကအဲ့ဒီပေတရုစီကိုရောက်လာတာဖြစ်တယ်ဟာလေလုယာဒါကြောင့်ကျွန်တော်တို့ကဖယားကိုလိုက်ရှာတာမဟုတ်ဘူးဖယားကကျွန်တော်တို့လာရှာတာဖြစ်တယ်အာမင်ဖယားကျွန်တော်တို့ရှာတွေ့သွားတာဖြစ်တယ်။တွေ့သွားပြီးတဲ့အခါမှာသခင်ယေရှုကပေတရုကိုဗာပြောလဲဆိုတော့ပထမတော့ပေတရုရဲ့လှေပေါ်ကနေလူအုပ်ကြီးကိုတရားဟောတယ်။တရားဟောလို့ပြီးသွားတာနဲ့ပေတရုကလည်းနားထောင်နေတယ်။ပြီးတာနဲ့စကားတော်ပြတ်သောအခါဆိုပြီးတော့မှပြီးတာနဲ့ပေတရုကိုဆက်ပြီးသခင်ယေရှုကပြောတယ်။ယင်းနဲ့ရာအရသူရွှေပိုက်ကွန်ကိုချငါးကိုအုပ်ဆမ်းလို့။အဲ့တော့ပေတရုကကိုရောတဲ့တညာလုံးကြိုးစားတော့လေတကောင်ကိုများမရပါအမိန့်တော်ရှိရင်ချပါမယ်ဆိုတော့ချတဲ့အခါမှာငါတွေအများကြီးရသွားတယ်ရှင်နဲ့ရရတ်သူရွှေပိုက်ကွန်ကိုချငါကိုအုပ်ဆန်းလို့လို့သခင်ယေရှုကပေတရုကိုပြောတဲ့အခါပေတရုညကငါမရလို့အစင်မပြေဖြစ်နေတယ်ဆိုတာယေရှုဘက်ကသိပြီးသားဖြစ်တယ်အာမင်ပေတရုဘက်ကဆူတောင်းချက်တင်စရာမလိုဘူးအဲ့ဒီကဆောင်းတခင်ရှုတရားဟောတာကိုဆောင်းနေပြီးတော့တရားဟောချက်ပြတ်တာနဲ့ကိုတော့ကျွန်တော်ဆူတောင်းချက်လေးတင်ပြရစီအေးပါလေပြောကျွန်တော်ညလေးတကောင်းမှမရလို့ကိုတော့အဲ့ဒါဆူတောင်းပေးပါဦးအော်အေးဟုတ်ပြီအဲ့ကြမှာတခင်ရှုကဲကဲဒါဆိုယင်းနဲ့ရရှိအဲ့လိုမဟုတ်ဘူးပေတုဘက်ကဘာမှပြောစရာမလိုဘူးယေရှုဘက်ကအားလုံးသိပြီးသားအရာခတ်သိန်းကိုသိတော်မူသောကြောင့်ဖရားလို့ခေါ်ပါတယ်ဒါကြောင့်သင်ဘဝထဲမှာဖြစ်ပျက်နေတာတွေအားလုံးဖယားသိပြီးသားတင်ကြေကွဲနေရင်ဖယားသိတယ်တင်စိတ်စင်းရင်ဖယားသိတယ်တင်အစင်မပြေဖြစ်နေဖယားသိတယ်ဖယားကလူကိုစိတ်ဝင်စားတဲ့ဖယားကအဲ့ဒီလူရဲ့အသက်တာထဲမှာဖြစ်နေတာအားလုံးဖယားဘက်ကသိပြီးသားဖြစ်တယ်ဟာလေလုယာတခါတလေကျွန်တော်တို့ကဖယားကိုပြောနေတာဖယားဘာမှမသိတဲ့ပုံကိုတော့မသိဘူးလားဒီမှာဖြစ်နေတာအော်အေးငါမသိလိုက်ဘူးပေတရုဘက်ကဘာမှပြောစရာမလိုဘူးသခင်ယေရှုကပဲအရင်စပြောတာအဲ့ဒီပေတရုကိုစိတ်ဝင်စားတဲ့ယေရှုကအဲ့ဒီပေတရုရဲ့ဘဝထဲမှာဖြစ်နေတာအားလုံးလည်းသိတယ်အဲ့ဒီတိုင်းပဲကျွန်တော်တို့ကိုစိတ်ဝင်စားတဲ့ဖခင်ကကျွန်တော်တို့ဘဝထဲမှာဖြစ်နေတာအားလုံးသိပြီးသားဖြစ်တယ်ဟာလေလုယာအဲ့ဒီအစဉ်မပြေဖြစ်နေတဲ့ပေတရုကိုအစဉ်ပြေဖို့အတွက်သခင်ယေရှုကပဲလမ်းညွှန်ပေးတာအာမင်ဒီရေနဲ့ရရတို့ရွှေပိုက်ကွန်ကိုချငါ့ကိုအုပ်ဆန်းလို့ဆိုတာပေတုအတွက် personal revelation ဖြစ်တယ်ပေတုအတွက်ကိုယ်ပိုင်ဖွင့်ပြခြင်းသီးသန့်ဖွင့်ပြခြင်းမိတ်ဆွေဒီနေ့ဖခင်ကျွန်တော်နဲ့အတူရှိတယ်အာမင်အီမာနွေလအဓိပ္ပာယ်ကကျွန်တော်နဲ့အတူရှိတော်မူသောဖခင်အနားမှာမဟုတ်ဘူးတော့အတူရှိတာ God is everywhere ဖခင်ဆိုတာနေရာနဲ့မှာရှိလို့ဖခင်လို့ခေါ်တယ်လမ်းမှာလူတယောက်ကလမ်းလျှောက်သွားရင်လည်းဖယားသခင်ဆိုတာငါမယုံဘူးလို့ပြောရင်လည်းအဲ့ဒီလူရဲ့အနားမှာဖယားရှိတယ်။ဘာဖြစ်လို့လဲဆိုတော့ဖယားကနေရာအနှံ့မှာရှိလို့ယုံကြည်သူကအနားမှာမဟုတ်ဘူးအသက်တာထဲမှာအတူရှိတာဖြစ်တယ်ဟာလေလုယာ။အဲ့အသက်တာထဲမှာအတူရှိတဲ့ဖယားသင်နေတဲ့ဖယားမဟုတ်အသက်ရှင်နေဖယားဖြစ်တယ်။ဒါကြောင့်သင်ရဲ့နေ့စဉ်အသက်တာထဲမှာအဲ့ဒီဖယားပြောနေတဲ့စကားသံအဲ့ဒါသင်အတွက် personal revelation ပဲ။အဲ့ဒါနဲ့သင်အသက်ရှင်ရမှာအာမင်။အဲ့တော့ပေတရုကိုပြောတယ်ယင်းနဲ့ရရတ်သူရွှေ့ယင်းနဲ့ရရတ်ဆိုတာပေတရုအတွက်နေရာအသစ်မဟုတ်ဘူးနေရာအဟောင်းပဲညကတညာလုံးသွားဘူးတဲ့နေရာသွားပြီးသားနေရာလူတွေအများကြီးကယင်းနဲ့ရရတ်ရွှေ့ဆိုနေရာအသစ်ပြောင်းတယ်လို့ထင်တယ်ဆရာကြီးကျွန်တော်တို့ကယင်းနဲ့ရရွှေ့ပြီဆိုရင်နေရာပြောင်းသွားတဲ့လူတွေလည်းအများကြီးပဲဟောကျွန်တော်မိတ်ဆွေတယောက်ကဒီလိုလာပြောဘူးတယ်ဆရာတဲ့ဘုရားသခင်ကကျွန်တော်ကိုယင်းနဲ့ရရွှေ့ခိုင်းတယ်တဲ့ဘယ်ကိုရွှေ့မှာလဲဆိုတော့စင်ကာပူကိုရွှေ့မှာတယ်ဟာမင်းကရွှေ့ကျင်စရာကြီးလို့အခုကဗမာလောက်နေရလို့အခုကလှိုင်းသားရမှာတဲ့ဟုတ်လားလို့ဖခင်ကဘယ်လိုပြောလဲဆိုအာတဲ့မနေ့ကကျွန်တော်ကွိုက်တယ်လို့တဲ့ခါမှာတဲ့ယင်းနေရရတ်တို့ရွှေ့ဦးလို့ယင်းနေရရတ်တို့ရွှေ့ဦးလို့ဆိုမျက်စီထဲမှာစင်ကာပူပဲမြင်နေရတယ်ကျွန်တော်အသေးချာမေးတယ်ဖခင်ဒီနှုတ်ကပတ်တော်နဲ့ပြောတာချိန်သေးလားချိန်သေးတယ်ဆရာတဲ့ရှင်လူကအခန်းကြီး9နဲ့တဲ့မနေ့ကကွိုက်တယ်လို့တော့ယင်းနေရရတ်တို့ရွှေ့အုပ်ပြီးသားဆိုရှင်းပြမယ်လို့ရှင်နဲ့ရအယက်ဆိုတာလို့ပေတရုကိုမရောက်ဖူးသေးတဲ့နေရာအစ်စ်ကိုသွားခိုင်းတာမဟုတ်ဘူးလို့ညကသူသွားဘူးတဲ့နေရာကိုပဲနောက်တစ်ခေါက်ပြန်သွားခိုင်းတာလို့
အဲ့တော့လှိုင်သာရပဲပြန်သွားလိုက်ပါအဲ့ဒါမလာတော့ဘူးကျွန်တော်စီမလာတော့အဲ့ကလေးကမလာတော့ဘူးမိသားအပြစ်သွားအဲ့တော့လူတွေအများကြီးကရင်းနေရရသူရွှေဆိုနေရအစ်စ်ပြောင်းခိုင်းနေတယ်မဟုတ်ဘူးမရွှေအဲ့ဒီနေရအဟောင်းတဲ့ကိုပဲပြီးတော့အဲ့ဒီနေရအဟောင်းကငါဖမ်းတဲ့လူတွေကမြို့ဟောကျွန်းပေါ်လာတဲ့လူတွေဆိုသိမယ်ငါဖမ်းတဲ့လူတွေကပိုက်ကွန်ချရင်ညဘက်မှာပိုက်ကွန်ချတယ်ဘာဖြစ်လို့လဲဆိုတော့နေအောင်အောက်မှာခြိုက်ငါမလာဘူးငါကလည်းသိတယ်အချာပင်တော့မဟုတ်ဘူးငါလည်းဟုတ်ဆိုတော့မရဘူးအဲ့တော့ဒီလိုနေအလင်းအောင်အောက်မှာတော့ခြလို့မရဘူးဒါကြောင့်ညကတညာလုံးသူတို့ပိုက်ကွန်ခြကြိုးစားပြီးပြီမရဘူးအဲ့ဒီမရတဲ့နေအောင်ဒီလိုမနဲ့ခင်းအလင်းအောင်အောက်မှာပြန်သွားရင်ဘလို့မှရနိုင်စရာအကြောင်းမရှိဘူးရသွားလားနောက်တစ်ခေါက်သွားတော့ရသွားလားရသွားတယ်ဟာလေလုယာမေရှင်ဖယားသခင်စီမမရနိုင်မှုဆိုတာမရှိဘူးဖယားသခင်စီမမလုံနိုင်မှုဆိုတာမရှိဘူးဖယားသခင်စီမမတတ်နိုင်မှုဆိုတာမရှိဘူးအာမင်ဒါကြောင့်ဖယားပြောတဲ့အတိုင်းသွားချလိုက်တဲ့အခါမှာလှေနှစင်းနစ်လူအပြည့်ငါးတွေရသွားတယ်အာမင်ဒီနေရာပဲဒီလူတွေပဲဒီလှေနဲ့ပဲညတစ်ခေါက်သွားတယ်မနေ့တစ်ခေါက်သွားတယ်ညတစ်ခေါက်ကတော့တကောင်းမှမရလို့ရှုံးပြီးပြန်လာတာမနေ့တစ်ခေါက်ပြန်သွားတဲ့အခါမှာအနိုင်နဲ့ပြန်လာတယ်ဟာလေလုယာသင်ရှုံးခဲ့တဲ့နေရာတဲကိုပဲဖျားဖွင့်ပြခြင်းနဲ့သင်ကိုပြန်သွားစေခြင်းလေသင်ရှုံးခဲ့တဲ့နေရာတဲကိုပဲဖျားနှုတ်ကပတ်တော်နဲ့သင်ကိုပြန်သွားစေခြင်းလေအာမင်ရှုံးခဲ့တဲ့နေရာကိုရှောင်ပြီးနေရာအစ်စ်ကိုဖျားမသွားစေခြင်းဘူးခုနေရာတော့မတိုင်ဘူးဆိုတော့ဒီဘက်ပြောင်းပါပဲအဲ့ဒါမျိုးဖျားမဖြစ်စေခြင်းဘူးရှုံးခဲ့တဲ့နေရာထဲမှာပဲနှုတ်ကပတ်တော်နဲ့ပြန်သွားပြီးတော့ဖျားဖွင့်ပြခြင်းနဲ့ပြန်သွားပြီးတော့အနိုင်ရတဲ့ယုံကြည်သူဖြစ်စေခြင်းနဲ့အာမင်အာမင်ဒါကြောင့်ရင်းနေရာရတ်တို့ရွှေပိုက်ကုံကိုချာငါးကိုအုပ်ဆန်းလို့ဆိုတာပေတူအတွက် personal revelation ဒီနေ့သင်အသက်တာထဲမှာအဲ့ဒါခံစားဖို့လိုတယ်သင်ရဲ့အသက်တာမှာဒီဖျားကသင်ကိုဖွင့်ပြတဲ့ဖွင့်ပြခြင်းနဲ့ဘုရားသင်ကိုတွင်တွင်ဖွင့်ပြတဲ့အရာနဲ့သင်အသက်ရှင်နေဖို့ဘုရားသခင်လိုရှိတယ်အာမင်အဲ့ဒီဖွင့်ပြခြင်းနဲ့အသက်ရှင်တဲ့အခါမဖြစ်နိုင်ဘူးဆိုတာတွေဖြစ်လာမယ်မရနိုင်ဘူးဆိုတာတွေရလာမယ်သင်မလုံနိုင်ဘူးဆိုတာတွေလုံနိုင်လာမယ်အာမင်အဲ့တော့ပေတရုငါးရီရသွားလားအစတုန်းကအစင်မပြေဖြစ်နေတဲ့ပေတရုကအစင်ပြေသွားပြီလားပြေသွားပြီငါဘယ်လောက်ရလဲဆိုတော့လှေနှစင်းနှစ်လူမတက်ရတယ်လို့ပြောတယ်ပေတရုဘက်ကတစည်းစာပဲမျောလင်းပြီးသွားတယ်။ဖျားပေးတဲ့အခါနှစည်းစာရသွားတယ်ဟာလေလုယာ။တနည်းအားဖြင့်မျောလင့်တာထက်သာ၍ကောင်းသောအရာ။ပြောကြည့်ပါလဲ။မျောလင့်တာထက်သာ၍ကောင်းသောအရာ။ပြောကြည့်ပါလဲ။မျောလင့်တာထက်သာ၍ကောင်းသောအရာ။ပြောကြည့်ပါလဲ။မျောလင့်တာထက်သာ၍ကောင်းသောအရာ။ကိုဘိနာမေရှုပြောသင်မျောလင့်တာထက်သာ၍ကောင်းသောအရာဖျားသခင်ပြင်ဆင်ထားတယ်လို့အာမင်အာမင်ဒီထဲမှာကျောင်းသူကျောင်းသားတွေရှင်သင်ရဲ့ပညာရေးသင်မျောလင့်တာထက်သာ၍ကောင်းသောအရာဖျားပြင်ဆင်ထားတယ်ကျောင်းအောင်ပြီးလို့လုပ်ငန်းဝင်တဲ့ဝင်တော့မဲ့လူတွေအလောက်ရှာနေတဲ့လူတွေသင်မျောလင့်တာထက်သာ၍ကောင်းသောအလောက်ဖျားပြင်ဆင်ထားတယ်အာမင်ကျောင်းလဲစာတင်ပြီးပြီလုပ်ငန်းဝင်လဲဝင်ပြီးအိမ်အောင်ပြုတော့မယ်ဆိုတဲ့လူတွေပါရင်ပါပါလေသင်မျောလင့်တာထက်သာ၍ကောင်းသောအိမ်တောင်ဘက်ဖျားပြင်ဆင်ထားတယ်အာမင်ပညာလဲသင်ပြီးပြီလုပ်ငန်းဝင်လဲဝင်ပြီးပြီအိမ်အောင်လဲပြုပြီးပြီဟုတ်လားကျွန်တော်တို့သားသမီးတွေမွေးထားတဲ့မိဘအရွယ်တွေကျွန်တော်တို့ရဲ့သားသမီးတွေမိဘဆိုတာသားသမီးကိုမျောလင့်ထားတာကျွန်တော်တို့မျောလင့်တာထက်သာ၍ကောင်းသောသားသမီးတွေဖျားပြင်ဆင်ပေးမယ်အာမင်အဲ့ဒီထက်ပိုသွားလို့အသက်ရွယ်ကြီးတဲ့လူတွေဆိုလို့ရှိရင်တော့အသက်ကြီးတဲ့လူတွေကသူတို့ရဲ့အနာကအေးအသက်ကြီးရင်ငါတို့ဟိုမသွားနိုင်ဟိုဒီဟာမလုပ်နိုင်ဘယ်သူကကြွေးမှလဲဘယ်သူကကြည့်မှလဲဒီလိုဆိုရင်လေမဟုတ်ဘူးသင်မျောလင့်တာထက်သာ၍ကောင်းသောအနာကဖျားသခင်ပြင်ဆင်ထားတယ်ဟာလေလုယာသင်ရဲ့ကျမ်းမာရေးသင်ရဲ့စီးပွားရေးသင်ရဲ့အိမ်တော်ရေးအားလုံးသင်မျောလင့်တာထက်သာ၍ကောင်းသောအရာဖျားပြင်ဆင်ထားတယ်အာမင်ကျွန်တော်နည်းနည်းသက်သေခံပြီးပြောပြမယ်ကျွန်တော်ရဲ့သမီးကြီး
အခုမလေးရှားမှာ scholarship ရလို့ကျောင်းတက်တယ်နှစ်နှစ်ပြီးပြီနှစ်နှစ်ကျန်သေးတယ်တမီးကြီးကငငယ်လေးတွေကကျောင်းမှာပညာထူးချွန်တဲ့ကလေးဖြစ်တယ်အမြဲတမ်းအတန်းထဲမှာအဆင့်1ကနေ5အထွန်းမှာနေတယ်စာအရန်ချိုးစားတယ်စာရန်တော်တယ်ကျွန်တော်နဲ့မတူဘူးပေါ့ပြောရရင်အမေနဲ့တူတာပေါ့ဆိုတော့ဆယ်တန်းရောက်လာတဲ့အခါမှာသူကဂုံတူးတွေအများကြီးနဲ့အောင်မဲ့ကလေးလို့အားလုံးကမျှော်လင့်တယ်ကျောင်းကလည်းမျှော်လင့်တယ်ကျောင်းကနေပြီးတော့မှဒါတို့ကျောင်းရဲ့ဂုံတူးဂုံဆောင်မဲ့ကလေးသူတို့တတ်မှတ်ထားတဲ့ဆရာမတွေတတ်မှတ်ထားတဲ့10ယောက်လောက်5 60ယောက်လောက်ရှိတဲ့အထဲမှာကျွန်တော်သမီးကတတ်မှတ်ခြင်းခံရတယ်အဲ့တော့ပထမဦးဆုံးနေ့ဆယ်တန်းဆောင်မဲ့မြန်မာသားတို့ဖြည့်ပြီးတော့ပြန်လာတဲ့အခါကျွန်တော်ကတော့ချူရင်းနဲ့မေးတယ်သမီးဖြည့်နိုင်လားလို့မေးတဲ့အခါမှာကျွန်တော်သမီးကြီးကပပရဲ့သမီးကိုအဲ့လိုမမေးပါနဲ့တဲ့အဲ့လိုမမေးတော့ငါကဘယ်လိုမေးရမလဲလို့ဆိုဆောင်မဲ့ဖြည့်ပြီးတော့ထွက်လာတဲ့ဟာအပြင်းဆောင်နေတာကျွန်တော်ဆောင်မဲ့ဖြည့်နိုင်လားလို့မမေးလို့ဘယ်လိုမေးရမလဲဆိုကုံတူးလားလို့မေးပါ။အော်ဟုတ်ပြီမမအဲ့လိုမေးစီချင်တာဆိုအဲနောက်နေ့ရစားတော့တမီးကုံတူးလားဆို yes okay ကုံတူးလားဟုတ်ပြီပြီးတော့ဖြည့်ပြီးသွားတဲ့အခါတမီးလို့ကုံတူးပင်တဘာသာလောက်ပါမလဲလို့ဆိုအနည်းဆုံး၄ဘာသာပါမယ်ကွာတဲ့ hallelujah ကောင်းတယ်အဲ့ဒါဆာမွေးဖြည့်ပြီးတော့ခဏနေတော့ June July မှာကျွန်တော်လည်း discipleship training မိုးရသီတိုင်းလုပ်တာ哦အဲ့ဒါအဲ့ချိန်မှာသူကပပတဲ့တမီးတင်တန်းတက်ချင်တယ်တဲ့ခဏနေတက်ကူတိုင်းတက်သွားလို့ရှိရင်ရှိစင်တက်ဖို့ခက်လိမ့်မယ်တက်ချင်တယ်ဆိုတာအဲ့တက်ဆိုတပြီးတော့ပြတင်းတန်းသူတက်အဲ့တင်းတန်းတက်နေတဲ့ကာလအတွင်းမှာပဲအောင်စင်းထွက်တာ哦အဲ့တော့အောင်စင်းထွက်မယ်ဆိုတော့ဒီလိုတင်းနေနေမနဲ့စောကြီးထွက်တယ်ဆိုတော့စနေနေ့ညမှာအိမ်ပြန်ခေါ်လာတယ်ညနေမှာအိမ်ပြန်ခေါ်လာပြီးတော့ညအောင်စင်းထွက်ရင်ပေါ့လေဆောက်ဒါပေမဲ့အောင်စင်းထွက်စရာမလိုပါဘူးကျွန်တော်9နိုင်လောက်ဆိုလို့သိရတယ်အံ့ဩစရာကြီးနော်မထွက်သေးဘူးချူသိရတယ်ညီမကြီးမလို့အံ့ဩစရာရှိတယ်ဆို9နိုင်လောက်မှာဖုန်းလာတယ်နော်ဆိုနင်းဆိုသူတဲ့ဂုံတူးတပါသာပဲပါတယ်ပါလာပါအဲ့ဒါနဲ့ကျွန်တော်သမီးကအဲ့ကလေးကစပြီးတော့စိတ်ညစ်ညစ်နဲ့အိတ်သွားတယ်။သူကစိတ်ညစ်လဲအိတ်လို့ရတယ်။အဲ့တော့ညသကောင်မှာအောင်စင်းထွက်လို့သူများတွေအော်ဟဲကြီးရဲ့ငိုရဲ့ရက်ွက်ထဲမှာယုံသေးသေးဖြစ်နေချိန်မှာကျွန်တော်သမီးကအိတ်နေ။အဲ့ကျွန်တော်ကခလေးကိုစိတ်ကောင်းပါစေတော့ဆိုပြီးတော့အဲ့ရတယ်မှာသွားနှုတ်ပြီးတော့ဟာသမီးငါသမီးကဂုံတူးတပါးသားတော့ပါတယ်ကွာလို့ပြောတယ်လေသူကစိတ်ကျွန်တော်သိတယ်သူနည်းနည်းလေးစိတ်ထဲမှာမကောင်းဘူး။ဒါကျွန်တော်ပြောတယ်သမီးဖယားကိုပဲဗဟုပြုအမတ်စင်းထွက်လာတယ်အမတ်ကောင်းတယ်အဲနဲ့ကျွန်တော်ပြောတယ်သမီးလို့စင်ကူပိုလီတက်လို့ရတယ်အေးစေးတက်လို့ရတယ်ဘာအဆင်မပုံလဲလို့အဲနဲ့စင်ကူခေါ်သွားတယ်တလားလောက်တူတူနေတယ်သူကြောင်းနေလျှောက်တယ်ကြောင်းလေးကြောင်းလျှောက်ပြီးတော့ပြန်လာတယ်ပြန်လာတယ်တကြောင်းပြီးတကြောင်းအငင်းခံရတယ်နောက်ဆုံးတကြောင်းကငင်းတဲ့အခါမှာတော့သူကအိမ်မှာပြဲဖြစ်သွားဖုန်းပြောတော့မိုးရေလက်မကန်ဘူးပြောတယ်ဆိုတော့ခုလိုပြောတာပြန်ကြည့်ဒေါကံအောင်ပဲဒါပေမဲ့ကျွန်တော်ပြောတယ်သမီးလို့ဖယားကိုပဲဗဟုပြုပါလို့ဖယားသခင်စီမှာအမြဲတမ်းငါတို့စဉ်းစားတာတဲ့ငါတို့မျှော်လင့်တာတဲ့ပူကောင်းတဲ့အချမ်းစီရှိတယ်အဲ့ဒီအချိန်မှာကျွန်တော်တိုင်းပြည်မှာ foundation တစ်ခုကအဲ့ဒီနှစ်မှာမှပထမဆုံးစပေးတာ ASEAN scholarship ဆိုပြီးတော့မှပေးတယ်အာဆီယံနိုင်ငံကလေးတွေတနိုင်ငံ2ယောက်ပေးတယ်မြန်မာနိုင်ငံတွေ3ယောက်ပေးမယ်လို့ပြောတယ်တတိုင်းပြည်လုံးဝင်လျှောက်တယ်ဇဂါတင်6ယောက်ရွေးတယ်အဲ6ယောက်ကိုတခါအင်တာဗျူးလုပ်ပြီးတော့မှ3ယောက်ပြန်ရွေးတဲ့အခါမှာအဲ3ယောက်ထဲမှာကျွန်တော်သမီးကဂျေဆုတို့ကြောင့်ရွေးခံရတယ်အာမင်အဲ့တော့ကျွန်တော်ရှင်ပြမယ်စင်ကာပူမှာပိုလီတက်ဖို့ဘာဖြစ်လို့စဉ်းစားလဲဆိုလို့ရှိရင်စင်ကာပူပိုလီကပိုက်ဆံချီးပေးတယ်အဲ့တော့ကျွန်တော်ကသူတို့ချီးပေးတယ်ဆိုတော့ကျွန်တော်ကနည်းနည်းပဲရှာမယ်ဆိုငါအနေနဲ့ခြိနိုင်လက်နိုင်ရှိတယ်လို့ကျွန်တော်ကစဉ်းစားတယ်။အခုက scholarship ဆိုတာပေးတာဖြစ်တယ်အာမင်။ကျွန်တော်တို့ကချီးပြီးတက်ဖို့စဉ်းစားတယ်။ဖခင်အပြတ်ပေးလိုက်တယ်။လင်းလက်မှတ်ဖို့တော့ပေးတယ် hallelujah ။စင်ကူပိုလီတက်ရင် diploma ရမယ်။အခုက bachelor degree ရမယ်။အဲ့တော့ကျွန်တော်တို့ကပိုက်ဆံချီးပြီးတော့မှ diploma ဘွက်ယူဖို့စဉ်းစားတယ်။ဖခင်ချီးစရာမလိုပဲနဲ့bachelor degree ရအောင်ပြင်ဆင်ပေးတယ်အာမင်အဲ့တော့ကြည့်လိုက်တော့ဟာငါတို့မျှော်လင့်တာတဲ့တာ၍ကောင်းတယ်အဲ့ဒါယုံကြည်သူတိုင်းရဲ့အသက်တာမှာခံစားဖို့ဖြစ်တယ်အာမင်ဒါကြောင့်တင်းရဲ့အိမ်တောင်ရေးအတွက်စိတ်မပူနဲ့ဖျားပြင်ဆင်ပေးရင်မျှော်လင့်တာတဲ့ကောင်းတဲ့အိမ်တောင်ပဲရမယ်တင်းရဲ့အလုပ်အတွက်စိတ်မပူနဲ့ဖျားကိုပဲဘ ਹੁ ပြုဖျားပြင်ဆင်ပေးရင်မျော်လင့်တာတဲ့တာ၍ကောင်းတဲ့အလုပ်ကိုတင်ရမယ်။တင်းရဲ့ချမ်းမာရေးအတွက်စိတ်မပူနဲ့ဖျားကိုပဲဗဟုပြု။ဖျားပြင်ဆင်ပေးရင်မျော်လင့်တာတဲ့တာ၍ကောင်းတဲ့ချမ်းမာခြင်းကိုတင်ရမယ်အာမင်။ဒါကြောင့်ဖျားသခင်စီမှာတင်မျော်လင့်တာတဲ့တ
ตาช่วยก้าวต่ออย่างนี้สิเลยฮาเลลูยาကျွန်တော်တို့ကသင်္นานเจ้าကကျွန်တော်တို့ရဲ့မြန်မာလူငယ်ပြည့်စုံပြည့်တော်ရဲ့သာသနာရေးသင်္นานเจ้าចောင်းဆောင်တဲ့ဆောက်နှစ်ထပ်ចောင်းဆောင်တဲ့ဆောက်အဲ့ဒီចောင်းဆောင်တဲ့မဆောက်ခင်မှာကျွန်တော်တို့စီဝေးလုပ်ပြီးတော့မှဆူတောင်းရဘလောက်ဘလောက်ဘလောက်ရွယ်စားပေါ့လေကုန်ကြစီဘလောက်ပေါ့မြန်မာပြည်ရတည်တဲ့အတိုင်းဈေးကြီးတယ်ကိုမြေတွေဈေးကြီးအဆောက်အဦတွေလည်းဈေးကြီးတဲ့အချိန်အဲ့တော့ဖယားတစ်ချက်ပဲဘတ်ဆိုပြေးလိုက်တာကျွန်တော်တို့ဟာလန့်သွားဟာအဲ့နဲ့ကျွန်တော်ပြန်စဉ်းစားငါတို့ဖះစီမှာတောင်းတာနည်းနည်းသေးွားတယ်ရှင်နေွားတယ်ရှင်ထတ်တိုးတော့နှစ်ထပ်မဟုတ်သုံးထပ်ချပဲကျွန်တော်အခုကနှစ်ထပ်ပြင်ရှိမှနောက်ထပ်နှစ်ထပ်ချဲ့ပြီးတော့မှကျွန်တော်တို့ဟို office ဆရာတွေလာရင်တဲခုဆောင်ပေါ့လေအဲ့လိုလေးပါထည့်ပြီးတော့စောက်ဖြစ်သွားတယ်ပထမနှစ်ထပ်ရတော့ဟာနေွားတယ်ထတ်တောင်းမယ်သုံးထပ်ချမယ်ဖះသခင်ဘက်ကတော့မင်းတို့ကောင်တွေရလေလို့လေအိုတစီပဲအဲ့တော့ပြောချင်တာတခါတလေကျွန်တော်တို့ဘက်ကအကြီးလို့စဉ်းစားပြီပဲဖယားသခင်ဘက်ကဘာမှမဟုတ်ဘူး။ကဘာဦးကျန်းခန်းကြီးတင့်ငယ်တင့်အစာဦး၌ဖယားသခင်သည်ကောင်းငင်နှင့်မြေကြီးကိုဖန်ဆင်းတော်မူ၏။အစာတော့ဘာရှိလဲ။ဘာမှမရှိဘူး။ဘာသူရှိလဲ။ဖယားရှိ။အဲ့ဒီဖယားရှိလို့အရာခတ်သိမ်းရှိလာတာဖြစ်တယ်အာမင်။အရာခတ်သိမ်းရှိပြီးမှဖယားလာပွင့်တာမဟုတ်ဘူးနော်။အရာခတ်သိမ်းမရှိခင်ကတည်းကဖယားရှိတာ။တကယ်တင်ကောင်းငင်ကိုမြင်ရင်အဲ့ဒီကောင်းငင်ဖယားသခင်စီရလာတာ။ကောင်းကင်ထဲမှာပြန်နေတဲ့သတ္တဝါတွေမြင်အဲ့ဒါဖျားစီရလာတာတင်မြေကြီးကိုမြင်အဲ့ဒီမြေကြီးဖျားစီရလာတာမြေကြီးဟာသတ္တဝါတွေမြင်အဲ့ဒါဖျားစီရလာတာမြေကြီးတဲကတယံဇာတတွေတွေ့ရင်အဲ့ဒါဖျားစီရလာတာမြေကြီးမှာရှိတဲ့ပင်လယ်တွေမြစ်ချောင်းအင်းအိုင်တွေအဲ့ဒီထဲကရင်းနေသတ္တဝါတွေအားလုံးဖျားစီရလာတာအရာခတ်သိမ်းရဲ့ရင်းမြစ်ကဖျားသခင်ဖြစ်တယ်ဟာလေလုယာအဲ့ဒါကြောင့်အဲ့ဒီဖျားသခင်စီမှာတင်မျော်လင့်တာထဲตา၍ကောင်းသောအရာရှိနေတယ်အာမင်ဒါကြောင့်သင်ဖြစ်ချင်တာတွေလှုပ်ချင်တာတွေမလှုပ်ရသေးရင်မဖြစ်ရသေးရင်လည်းစိတ်မပြတ်နဲ့သင်ဖျားကိုပဲဗဟုပြုပါအာမင်ဖျားစီမှာသင်မျော်လင့်တာထက်ตา၍ကောင်းသောအရာရှိတယ်ဟာလေလုယာဒါကြောင့်ပေတရုရဲ့အသက်တာတွေကိုခရစ်တော်ရောက်လာတယ်အဲ့ဒီပေတရုကိုသခင်ယေရှုက revelation ပေးတယ်အဲ့ဒီသခင်ယေရှုပြောတဲ့အတိုင်းလှုပ်တဲ့အခါပေတရုငါးတွေအများကြီးရသွားလားရသွားလားရသွားတယ်ရတဲ့အခါသခင်ရှုကဲပေတုကြီးငါလဲရှေခီးဆက်လိုက်ဝင်မင်းလဲဆယ်ဖို့တို့ဘူးတွေပါလိမမေ့နဲ့နော်ပြောလားမပြောပါဘူးဘာပြောလဲဆိုတော့ကျွန်တော်ဆက်ဖတ်ပြမယ်လိုက်ဖတ်ရှီမုန်ပေတုသည်မြင်လျင်ယေရှု၏ပစိတော်ကိုဥတိုက်၍သခင်အကျွန်ုပ်သည်အပြစ်များသောသူဖြစ်ပါ၏အကျွန်ုပ်စီမှာကြွသွားတော်မူပါဟုရှောက်လေ၏အဘဲကြောင့်ဤသို့ရှောက်သည်နည်းဟုမူကားအုံမိသောငါးများကိုထောက်သဖြင့်ရှိမုန်နှင့်သူ၏အပေါင်းဖော်ဇေဘေဒဲဤသာယာကုပ်နှင့်ယောဟန်မှစ၍ရှိမုန်နှင့်ပါသမျှသောသူတို့သည်မိမ့်မောတွေ့ဝေခြင်းရှိကြ၏ယေရှုကလည်းကြောက်ရွံ့ခြင်းမရှိနှင့်တင်သည်ယခုမှစ၍လူတို့ကိုဖမ်းမိသောသူဖြစ်လိမ့်မည်ဟုမိန့်တော်မူ၏ကာနာမှာလှေကိုစိုက်ပြီးလျှင်ထိုသူတို့သည်ရှိသမျှတို့ကိုစွန့်ပြစ်၍နောက်တော်သို့လိုက်ချ၏ဒီเจ้าရာကရှင်မသဲခရွင့်ချမ်းမှာလဲဖတ်ရင်တွေ့နိုင်တယ်ရှင်မကုခရွင့်ချမ်းမှာဖတ်ရင်လဲတွေ့နိုင်တယ်အဲ့ဒီမှာပြောတဲ့စကားကတော့ကျွန်တော်တို့ပို့ပြီးတော့မကြာခဏကြားတဲ့စကားဖြစ်တယ်သခင်ယေရှုကပေတရုကိုပြောတယ်ငါနောက်သို့လိုက်လို့လူကိုမြားသောတန်ငါဖြစ်စေခြင်းကငါပြုမည်အဲ့တော့ငါတွေအများကြီးရသွားတော့မှပေတရုကိုသခင်ယေရှုကနောက်ထပ်စကားတစ်ခွန်းထပ်ပြောတယ်အဲ့တခုမှပါလေငါနောက်သူလိုက်လို့ပေတုဘက်ကစဉ်းစားဟာကိုရောစောစောလေးကပြောရင်ကျွန်တော်အားနေတာဟုတ်တယ်ခုနကညငါးတကောင်မှမရလို့ဘာမှလှုပ်ဆရာမရှိဘူးအားနေတာအခုကအခုပဲလောလောလတ်လတ်ငါးတွေရထားတာဟာကိုရောထားပြခဲ့တာမျိုးဆရာကြီးကိုရောကိုရောသွားနေလိုက်သွားနေလိုက်ကျွန်တော်ဒါလေးပုတ်ပြရောင်းပြီးလိုက်ခဲ့မယ်ပေတုပြောလားပြောပေတုကကိုရောဒီငားတွေဘယ်လိုလုပ်အောင်လဲ
အခင်ရှိရယူလာခဲ့ဘောမင်းဖျားသခင်နိုင်ငံတော်တို့ပါဝင်လို့ရတယ်ပြောလားယောသခင်ယေရှုကလည်းအဲ့ဒီငါးတွေကိုလုံးဝစိတ်မဝင်စားဘူးသခင်ယေရှုကပေတရုကိုပဲစိတ်ဝင်စားတယ်အာမင်သင်အိတ်ထဲကပိုက်ဆံနေဖျားစိတ်မဝင်စားဘူးသင်ကိုပဲစိတ်ဝင်စားတယ်သင်ရဲ့အရေးချင်းတွေအစွမ်းအစတွေအကြံစီတွေဖျားစိတ်မဝင်စားဘူးဖျားသင်ကိုပဲစိတ်ဝင်စားတော့ဖျားဖြစ်တယ်အာမင်ပြောမယ်မိတ်ဆွေသင်ကိုမရရင်သင်စီကဘာမှမလို့ခြင်းဘူးဖခင်သင်ကိုပဲလို့ခြင်းတယ်အမေရိကန်မှာလူတစ်ယောက်နဲ့ကျွန်တော်နဲ့ဖုန်းပြောတယ်ဖုန်းနဲ့ကောင်ဆယ်လင်လုပ်တယ်စကားပြောတယ်သုံးချိန်လောက်ပြောတော့ तू ကကျွန်တော်ဒီလိုပြောတယ်ဆရာကြီးတဲ့ဖခင်ကျွန်တော်ကိုခေါ်နေတယ်ထင်တယ်တဲ့ကျွန်တော်ပြောခေါ်နေထူးလိုက်ပေါ့လို့ဟုတ်တယ်လေခေါ်နေထူးလိုက်ပေါ့ရိုးရိုးလေးပဲဟုတ်မှာအဲ့တော့ဘာထပ်ပြောလဲဆိုတော့ဖခင်တဲ့ကျွန်တော်ဘယ်နေရာမှာသုံးချိန်လဲမသိဘူးတဲ့ကျွန်တော်ထပ်ပြောရယ်ဖခင်မင်းကိုဘမားမှမသုံးချိန်ဖယားမင်းကိုတုံးချင်တာဗောမင်းရလေလို့ပြောလိုက်ရင်ဖယားသခင်ကသူ့အကူအညီလိုနေပြီဟောဖယားသခင်က तू ကဟာငါဖယားကိုအကူအညီမယ်ဆိုဖယားသခင်ဟုတ်တယ်ငါမင်းအကူအညီလိုနေတာသမ်းပါအဲ့တော့ तू ကစလာကြတဲ့ဟာဖယားကို तू တခုခုလုပ်ပေးနိုင်တော့ तू I can do something for God မလေးနည်းနည်းရပုံကမဟုတ်ဘူးနော်ဟာဖယားကို तू တစုံတခုလုပ်ပေးနိုင်တော့ तू ဆိုအတွေးခွန်နဲ့လာမှာအဲ့လိုဖြစ်မှာဆိုလို့ဖယားမင်းအကူဘာမှမသုံးချင်ဘူးလို့ဒါပေမဲ့ဖခင်မင်းကိုတော့လိုချင်တယ်လို့အာမင်အိမ်အောင်ပြုတ်တယ်လို့ပေါ့အိမ်အောင်ပြုတ်တဲ့လူနှယောက်ဟာဇနီးမောင်နှံနှယောက်ဟာသူတို့သားစုနှယောက်ဟာတယောက်နဲ့တယောက်ချစ်ပြီးတော့အိမ်အောင်ပြုတ်တာဖြစ်တယ်မိန်းကလေးဘက်ကလည်းသူယူတဲ့ယောက်ျားနွားကြီးတော့ရပြီခိုင်းစားလိုက်အောင်အဲ့လိုမဟုတ်ဘူးအဲ့လိုမဟုတ်ဘူးဒါပေမဲ့ကျွန်တော်တို့လှုပ်ရပါတယ်အိမ်အောင်ဦးစီးတွေကယောက်ျားတွေကလှုပ်ရပါတယ်ဟုတ်မလားအာဆိုတော့ယောက်ျားဘက်ကလည်းဟွန်းဒိုဘီအဝိရှော်ဘုတမင်းချက်ဘုဟင်းချက်ဘုပြင်ကျွေးဘုဟမ်ခိုင်းဘုဟာဆာဗန်တယောက်တော့ရအဲ့လိုမဟုတ်ဘူးဒါပေမဲ့သူလည်းလက်မလဲအောင်လှုပ်ရရပါတယ်အမျိုးသမီးလှုပ်ရပါတယ်ဒါပေမဲ့ကျွန်တော်အိမ်အောင်ပြုတဲ့အခါမှာခိုင်းဘုယူတာမဟုတ်ချစ်လို့ယူတာယူပြီးတဲ့အခါမှာတော့ serve လုပ်ပါတယ်တယောက်နဲ့တယောက်နော်ကျွန်တော်တို့ဇနီးမောင်နှံကဒီတော့အမှုတော်တွေမှာသူဘာညာပါဝင်တဲ့တငယ်ချင်းအဲ့ရှင်ကျွန်တော်ကအမှုတော်တော်မှာပါဝင်ကစား तू ကတော့တစ်ဖက်ကကျောင်းဆရာမလုပ်ရင်းနဲ့ဒီဘက်ဘုရားကျောင်းမှာ तू ကလာအစီခံနေပါညာဆိုဘုရားကျောင်းမှာ तू ထိုင်နေစပွဲလေးတလုံးသူ့ကိုခုံတလုံးနဲ့ပေါ့လေနည်းနည်းပေါ့ပေးထားတော့ရာထူးပေါ့ခုံတလုံးနဲ့ထိုင်နေနေရရှိတယ်အဲ့တော့ကျွန်တော်အိမ်တော်မချခင်မှာကျွန်တော်က तू လာမဲ့အချိန်ဆိုရင် तू မလာခင်မှာအမြဲတမ်းအဲ့ဒီသူ့ရဲ့စပွဲထဲမှာကျွန်တော်ကော်ဖီတစ်ခွက်ဖြော်ပြီးထည့်တာရောက်လာလို့စပွဲကိုဖွင့်လိုက်တာနဲ့ coffee နဲ့လင်းကတင်းပြီးတော့ဒါတော့အခုလို Starbucks တို့ကတော့မဟုတ်သေးဘူးအဲထဲလာအဲ coffee နဲ့ပေါ့ coffee နဲ့စီးယုံတာပေါ့ဟိုဒီကောဆိုရမမထဲထားပြီးတာအခုအိမ်အောင်ကြာအိမ်အောင်ကြာတခါလေးအခုဇနီးတဲ့ပြောတယ်ယောက်ျားရဲ့တဲ့နင်းဖြော်တိုက်တဲ့ coffee လေးကသတိရတယ်အဲ့ဒီအတိတ်မှာခြံခဲ့ပြီအဲ့ဒီမှာခြံခဲ့ဆိုအဲ့တော့အိမ်အောင်ပြုတ်တဲ့အခါမှာအာယောက်ျားဘက်ကလည်းဒီမိန်းမကထမင်းဟိုအဝိရှော်ခိုင်းမို့ထမင်းချက်ခိုင်းမို့ကြမ်းတိုက်ခိုင်းမို့အိမ်မှုကိစ္စတွေလုပ်ခိုင်းမို့ခိုင်းမို့ယူတာမဟုတ်ဘူးချစ်လို့ယူတာဖြစ်တယ်အမျိုးသမီးဘက်ကလည်းဒီအတိုင်းပဲဒီနွားကြီးတော့ငါခိုင်းစားလိုက်ဦးပဲဆိုပြီးတော့ယူတာမဟုတ်ဘူးချစ်လို့ယူတာယူတာဖြစ်တယ်အာမင်အဲ့တော့ဖယားသခင်ကနံပါတ်1သင်ကိုလိုချင်တယ်ဆိုတာသင်ကိုချစ်လို့လိုချင်တာဖြစ်တယ်ဟာလေလုယာအဲ့တော့ကျွန်တော်ပြောတဲ့ညီကိုကျွန်တော်ကဟာမင်းအရေးချင်းနဲ့ဖယားကိုဆက်ကဆမ်းမှာကွာလို့ပြောလိုက်ရင် तू ကသူ့မှာရှိတဲ့အရေးချင်းကိုဖယားသခင်လိုချင်တယ်လို့ထင်သွားမယ်။ဒါကြောင့်မဟုတ်ဘူးလို့ကျွန်တော်ပြောလိုက်တယ်။အကယ်၍သူ့ဘေးနားမှာသူ့လိုအရေးချင်းမရှိတဲ့လူတယောက်ရှိနေရင်လေအဲ့လူကသူ့ကိုချီပြီးတော့မှစိတ်ဓာတ်ကျနိုင်တယ်။အော်ဖယား तू တို့ကတော့နော်အရေးချင်းရှိတော့ဆက်ကလို့ရတယ်နော်။ငါတို့ကတော့အရေးချင်းမရှိဘူးဆိုတော့အေးဖယားငါတို့တော့ဘယ်လိုချင်မလဲ။အဲ့တော့ဖယားသခင်ဆိုတာဘယ်လိုလူတွေဟိုမှာလိုချင်နေရလဲဆိုအရေးချင်းရှိတဲ့လူပဲလိုချင်တဲ့ဖခင်ဖြစ်သွားမယ်ဖခင်မဟုတ်ဘူးဖခင်အရေးချင်းရှိတဲ့လူဟိုမှာလိုချင်တာမဟုတ်ဘူးဖခင်ပိုက်ဆံရှိတဲ့လူဟိုမှာလိုချင်တာမဟုတ်ဘူးဖခင်အကြံဉာဏ်ကောင်းရှိတဲ့လူဟိုမှာလိုချင်တာမဟုတ်ဘူးဖခင်အစွမ်းတက်တီတစ်ခုခုရှိတဲ့လူဟိုမှာလိုချင်တာမဟုတ်ဘူးဖခင်ပညာတက်ထားတဲ့လူဟိုမှာလိုချင်တာမဟုတ်ဘူးဖခင်ကလူတိုင်းကိုလိုချင်တာဖြစ်တယ်ဖခင်ကလူကိုပဲစိတ်ဝင်စားတော့ဖခင်ဖြစ်တယ်တဲ့တင့်ရဲ့ထဲကပိုက်ဆံကိုဖျားစိတ်မဝင်စားဘူးတင့်ရဲ့အကြံဉာဏ်တွေဖျားစိတ်မဝင်စားဘူးတင့်ရဲ့အရေးချင်းအစွမ်းတက်တွေဖျားစိတ်မဝင်စားဘူးဖျားကတင့်ကိုပဲစိတ်ဝင်စားတယ်ဖျားကတင့်ကိုပဲလိုချင်တယ်အာမင်ဒါ
ဒါကြောင့်ပေတရုကိုငါနောက်လိုက်ခဲ့လို့သခင်ယေရှုကပြောတယ်ဟာလေလုယာငါတွေယူလာခဲ့လို့မပြောဘူးဟာဆိုတော့ပေတရုကလောပေတရုပါလို့လဲထားပြခဲ့လားထားပြခဲ့လားအေးအဲ့ဒီပေတရုထားပြခဲ့လို့ကျုပ်တို့ကအခုဆက်ထိန်သိမ့်နေရတာကြောင့်မေဆွေဒီနေ့ဒီထဲမှာလှေနှစင်းသားမခွာနိုင်တဲ့လူဖြစ်ရင်သင်တော်တရဖို့ဖြစ်တယ်ငါးရင်နဲ့ကျင့်တ်နေသေးရင်ပေါ့အဲ့ဒီငါးနဲ့ငါးကိုပေးတဲ့ဖရာဘယ်ဟာရေးချီလဲသင်စဉ်းစားပါကောင်းကြီးနဲ့ကောင်းကြီးပေးတော်ဖရာသင်အသက်တာထဲမှာဖရာကပဲအဓိကဖြစ်ရမယ်ဒီနေ့ခရစ်ယာန်တွေအများကြီးကလှေနှစင်းသားမှာပဲနေတယ်ငါးရီရပြောပြီးတော့ငါးရီအကြောင်းပြောငါးရီအကြောင်းသက်သေခံဟုတ်လားဆိုတော့ကြွားတော်မပေါ့ဖရာသခင်ကောင်းမြတ်ချင်းချောင်းပြောခြင်းလို့ပါကြွားသွားတာစာဆုံးသားတော်ကြီးအစာဆုံးကြွားသွားအဲ့လိုလူတွေကလည်းအများကြီးမလေးငါးရီရတာငါးရီရတယ်ငါးအီကြီးပဲဟလာငါငါးအီကဘလောက်လောက်ရှိတယ်ငါငါအီကဘလောက်လောက်ရှိတယ်မလေးငါငါအီအာမအီဟဲ့လေးမြန်လောက်ကြီးဟာငါးရီအကြောင်းပဲပြောတာမိတ်ဆွေသင်ငါးနဲ့အချိန်မကုန်ပါနဲ့သင်ဖျားနဲ့အချိန်ကုန်မှုဖြစ်တယ်သင်သက်တာတည်းမှာငါးနဲ့နေမှာလားဖျားနဲ့နေမှာလားအဲ့ဒါသင်စဉ်းစားရမယ့်အချိန်ဖြစ်တယ်ငါးနာမခွာနိုင်တဲ့ခရိယံဖြစ်နေတာဆုံးရှုံးပြီလူတွေအများကြီးကဖျားထက်ဖျားစီကရမယ့်ဟာကိုစိတ်ဝင်စားတယ်အဲ့ဒါမှားတယ်တကယ်တော့ကျွန်တော်တို့အာယုံထဲမှာအဓိကထားရမှာစိတ်ဝင်စားရမှာဖရားဟုပဲဖြစ်တယ်အာမင်တခင်ယေရှုကတပည့်တော်တွေခေါ်သွားတယ်အတူသွားတယ်အဲ့ခေတုန်းကရှောလမုန်စောက်ထားတဲ့ဗိမာန်တော်ကြီးတံပေါ်ကြီးအဲ့နေရာရောက်တော့တပည့်တော်တွေကတခင်ယေရှုကိုဘေးမှာထားပြီးတော့နော်အဲ့ဒီလူလက်နဲ့စောက်တဲ့ဗိမာန်တော်ကြည့်ပြီးအံ့ဩနေတာဟာကိုရောအဆောက်အဦကြည့်ရဟာကိုရောခန္ဓာရတာခင်ယေရှုလည်းနည်းနည်းတော့ကတိကောက်ဖြစ်ပုံရတယ်။ဘာလို့ဆို तू က wonderful jesus လေ။အရာခသိန်းကိုဖန်ဆင်းတဲ့ယေရှုလေ။အဲ့ဒီယေရှုကိုဘေးမှာထားပြီးတော့မှဘာမဟုတ်တဲ့အဆောက်အုံကြီးကိုအကြီးကျယ်ချီးမွမ်းတော့သခင်ယေရှုနည်းနည်းကတိကောက်ဖြစ်သွားတယ်နော်။အထင်ပြောတာတော့ချမ်းသာလည်းတော့မပါဘူး။အဲ့ဒါသခင်ယေရှုကပြောလဲအဲ့ဒါကြီးဖြိုပြစ်မှာတဲ့။ဖြိုပြစ်မှာတဲ့။သုံးရက်နဲ့ပြန်တည်ဆောက်မယ်တဲ့။ဒါပေမဲ့အဲ့ဒါသူ့ရဲ့ကိုယ်ခံတော်အမှတ်ပြုပြီးပြောတယ်လို့ပြောတယ်။အဲ့လိုနှုတ်ကပတ်တော်ပြောတယ်။အဲ့တော့တခါလေကျွန်တော်တို့က wonderful jesus တဲ့တခြားအရာတွေမှာအံ့ဩပြီးတော့နေနေတတ်တယ်အဲ့ဒီအရာတွေမှာကျွန်တော်တို့အံ့ဩဖို့မဟုတ်ဘူးအဲ့ဒီအရာတွေမှာကျွန်တော်တို့မိမောတူဝင်နေဖို့မဟုတ်ဘူးအဲ့ဒီအရာတွေနောက်ကိုလိုက်ဖို့မဟုတ်ဘူးကျွန်တော်တို့ဖယားနဲ့ပဲအသက်ရှင်ဖို့ဖြစ်တယ်အာမင်ဒါကြောင့်မိတ်ဆွေယုံကြည်သူဆိုတာကောင်းကြီးနောက်ကိုလိုက်နေတာမဟုတ်ဘူးကောင်းကြီးလိုက်ရှာနေတာမဟုတ်ဘူးကောင်းကြီးကိုဘလို့ခွတ်နဲ့ခံရမလဲလို့လည်းသင်မစဉ်းစားနဲ့ကောင်းကြီးဆိုတာခွတ်နဲ့ခံလို့ရတဲ့မျိုးလည်းမဟုတ်ဘူးကောင်းကြီးအရင်မြစ်ကယေရှုခရစ်တော်ပဲအဲဒီခရစ်တော်နဲ့ပဲသင်အသက်ရှင်ဖို့ဖြစ်တယ်အာမင်ဒါကြောင့်ကောင်းကြီးနဲ့ကောင်းကြီးပေးသောဖခင်သင်အသက်တာထဲမှာကောင်းကြီးပေးသောဖခင်ကအဓိကဖြစ်ပါစေကောင်းကြီးနဲ့ကောင်းကြီးပေးသောဖခင်ကောင်းကြီးပေးသောဖခင်ကိုပဲသင်ဘို့ပြုပြီးအသက်ရှင်ပါကောင်းကြီးနဲ့ကောင်းကြီးပေးသောဖခင်ကောင်းကြီးနောက်ကိုမလိုက်ပါနဲ့ကောင်းကြီးပေးသောဖခင်ရဲ့နောက်ကိုပဲသင်လိုက်ပါအာမင်ဒါကြောင့်ပေတရုရဲ့သက်တာကြီးတဲ့အခါပေတရုကသဘောပေါက်သွားတယ်။အဲ့ဒီယေရှုခရစ်တော်ဟာအရာခတ်သိမ်းရဲ့အရှင်မြစ်ဖြစ်တယ်လို့သဘောပေါက်သွားတယ်။ဒီလေနှစင်းကဘာမှမဟုတ်သေးဘူး။ဒါကြောင့်အဲ့ဒီလေနှစင်းကိုထားပစ်ခဲ့တယ်။ယေရှုနဲ့အသက်ရှင်သွားတယ်အာမင်။ဒါကြောင့်မိတ်ဆွေငားနဲ့ဖျားသင်ပါနဲ့အသက်ရှင်မလဲ။ကောင်းကြီးနဲ့ကောင်းကြီးပေးသောဖျားသင်ဘဝမှာဘယ်ဟာကဒီကနေ့အတိတ်ကဖြစ်နေလဲစဉ်းစားဖို့ဖြစ်တယ်။တင့်ကိုငားတွေပေးတာဖရာပေးတာပါ။ဒါပေမဲ့ဖရာကတင့်ကိုငားနဲ့ပျော်နေတဲ့လူမဖြစ်စေချင်ဘူး။ဖရာနဲ့ပျော်နေတဲ့လူဖြစ်စေချင်တယ်အာမင်။နှုတ်ကပတ်တော်ဒီရောက်စီရင်ဝိညာဉ်ကြီးရအတွက်ကောင်းချီးဖြစ်ပါစေ။